ီဘက်မှာတော့စင်ဒီကအရှိတောင်ဥရောပမှာရှိရဲ့အယ်ဘေးနီးယားနိုင်ငံဆိုတာလေးကိုရောက်နေရဲ့ညလေးလဲဆောင်ပြီးတော့လေသမားနဲ့ပြန်ပြီးတော့စင်ညာရဲ့ level or မျိုးတွေကိုပြန်တော့မယ်ပေါ့နော်ညရနေတူဂျွန်းလေးတွေကိုသွားရအောင်အောင်မဲမင်္ဂလာပါစင်တရားရဲ့ Cozy Clips Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စင်တရားအရှိတောင်ဥရောပမှာရှိရဲ့ Albania နိုင်ငံဆိုတာလေးကိုရောက်နေရဲ့ဒီနေရာကစင်တရားတို့အရှိတခါသွားခဲ့တဲ့ Montenegro ရဲ့ Beijing ကအိမ်နီးချင်းနိုင်ငံတစ်ခုလည်းဖြစ်တယ်ဒီ Albania ကသူ့ရဲ့ဒီတောင်တန်းနေနောက်ပြီးတော့အရန်လာတဲ့ကမ်းခြေနဲ့နာမည်ကြီးရဲ့နေရာတစ်ခုဖြစ်တယ်။စင်ညာတို့ကတော့ဒီကောက်ထရစ်မှာဒီတောင်ပတ်အချမ်းပိုင်းမှာရှိရဲ့ Maldives of Europe လို့တော့သူတို့ပြောကြတယ်အရန်လာတဲ့ကမ်းခြေကိုသွားမယ်ဆိုပြီးတော့စိတ်ကူးထားတယ်။အခုရောက်နေတဲ့နေရာကတော့ဒီ Tirana ဆိုတဲ့ဒီသူတို့ရဲ့နိုင်ငံရဲ့မြို့တော်ပေါ့နော်အဲ့ဒီမှာရှိရဲ International Airport ကိုရောက်နေရလန်ဒန်ကနေပြီးတော့3နာရီလောက်တော့စီးလာရတယ်။ရာသီဥတုက 24 degree Celsius ရှိရဲ့အရန်ကိုပတ်မှာရှိနေတယ်။အဲ့တော့စင်ညာတို့နဲ့တူလက်ခဲကြပါဦး။ကျင်းစောလောက်ရတဲ့အလုပ်တွေကအရန်များရဲ့ခီးကစပြီးတော့မထွက်သေးဘူးကို့မှာပတ်စံရင်ဆုံးစထုတ်ရတယ်ဘာလို့လဲဆိုတော့ဒီမှာသူတို့သုံးတာက black look ခေါ်တယ်သူတို့ပတ်စံအောင်သုံးတာပြောနောက်တစ်ခါကျတော့ sim card ဝယ်ရဒီမှာကျတော့သူတို့ရဲ့ sim card မရှိလို့ရှိရင်စင်တရားတို့ sim card တွေကသုံးလို့မရအောင်တော့ internet မရှိလို့ရှိရင်ဘာမှအလုပ်လို့အဆင်မပြေဘူးလေ Vodafone ဆိုတဲ့ဆိုင်နဲ့ One ဆိုတဲ့ဆိုင်နဲ့နှစ်ဆိုင်ရှိရယ် One ကပို့ပြီးတော့ကောင်းတယ်ဆိုပြီးတော့စင်တရားတို့လည်းဖတ်မိရတယ်အဲ့မှာပဲဝယ်လိုက်တယ် 100 gig ကိုကတော့စင်တရားတို့က euro 30ပေးလိုက်ရတယ်အကြမ်းများဖြစ်တော့ဒီ 100 လက်ကို 1 euro နဲ့ညီမျှရဲအဲ့တော့အဲ့လောက်နဲ့ပဲစားပြီးတော့ပဲသုံးရမှာပဲဒါဒီဥတုက 24 degree Celsius ဆိုတော့တော်တော်လေးနေလို့ကောင်းပြီးတော့တော်တော်လေးသွားလို့လာလို့ကောင်းတဲ့အရာဒီဥတုမျိုးလေးအခုကစင်ဒီယာတို့ဒီစင်ကတ်လက်ဝဲပြီးွားပြီးပတ်စံလက်ထုတ်ပြီးပြီဆိုတော့နောက်ဆုံး mission ဖြစ်တဲ့ကားငှားတဲ့ကိစ္စပဲကျန်တော့တယ်ဈေးကကျတော့9ရက်ကိုစုစုပေါင်း190 euro ကျတယ်ဒါပေမဲ့အဲ့ဒါ insurance မပါသေးဘူး insurance က1ရက်ကို10 euro ဈေးထက်ထည့်လိုက်တော့စုစုပေါင်း9ရက်ကို250နဲ့ရလိုက်တာကားလေးကလုံးဝချစ်စရာလေးအနီရောင်လေးစင်တရားတော်တော်ကန်ကောင်းတယ်ပြောရမယ်ဘာလို့ဆိုမနေ့ရတနေ့ရလေးနေရာမှာသူတို့ဒီကားကိုဝယ်ထားတာလေဘယ်သူမှမမောင်းရသေးဘူးလုံးဝအသက်ချွတ်လေးအသက်ချွတ်လေးကိုစင်တရားတို့မောင်းအောင်ပါဆိုလုံးဝ share ပဲဒီနေ့ကတော့စင်ညာရဲ့ day 1 Albania road trip ဖြစ်ပါတယ်။စင်ညာကြောင့်မှမြင်နေရတာကြီးက Vlora မြို့ရဲ့ကမ်းခြေပဲဖြစ်ပါတယ်။အရင်လာတဲ့ဒီကမ်းခြေကိုဒီစင်ညာကခုနေနေတဲ့ BMW Warana ကနေလှမ်းပြီးတော့မြင်နေရတာ။ဒီနေ့စင်ညာတို့ boat trip လေးငှားလာတယ်။အဲ့ boat trip လေးနာမည်က Three Fiori ဆိုတဲ့ boat trip company လေး။အဲ့ company ကဒီသူတို့ office ကမြို့ထဲမှာရှိရ။အဲ့မြို့ထဲက office ကိုစင်ညာတို့အရင်သွားပြီးတော့ပတ်စံနေပါတယ်အရင်ပေးရမယ်။ပတ်စံပေးပြီးလို့ရှိရင်လှေစိတ်ကိုစင်ညာတို့နောက်ထပ် minute 30လောက်ထပ်မောင်းရမယ်လို့ပြောရဲ။အဲ့တော့စင်ညာတို့နဲ့ဒီ boat trip လေးလက်ခဲကြပါဒီနေ့ကတော့စင်ဒီယာရဲ့ Albania Day 1 trip ပေါ့နော်အခုကတော့ Vlora ဆိုတဲ့ကမ်းခြေမြို့လေးကိုရောက်နေတာဒီနေ့မှာပထမဆုံးစင်ဒီယာရဲ့ boat tour private အနေနဲ့ငှားလာတယ်ဒီ private boat tour မှာ
အရန်မိုက်တဲ့အစီအစဉ်တွေပါတယ်။ဘာလဲဆိုတော့ကျန်ရတော့အရင်ဆုံးကျွန်းလေးရေးသွားလဲမယ်။နောက်ပြီးတော့ဂူလေးရေးသွားလဲမယ်။နောက်ဆုံးချက်ကတော့ snorkeling လုပ်လို့ရတာ။ free drinks တွေလည်းပါတယ်။နောက်ပြီးတော့ sandwich တွေလည်းပါတယ်။အဲ့တော့ဒီ private boat tourism တွေကရိုတရာ85 euro ပေးရတယ်။လူရို public boat tour ပေါ့နော်။လူမျိုင်းနဲ့သွားတဲ့ဟာဆိုလို့ရှိရင်တော့တရာကို36 euro ပေးရတယ်။ဒါကတော့နှစ်ယောက်ထဲတီးသန့်သွားရတာမျိုးဆိုတော့185 euro ကတော့စင်ညာတို့နည်းနည်းလောက်ဈေးကြီးပေမဲ့တန်တယ်ဆိုပြီးတော့သဘောထားပြီးတော့ပဲယူလိုက်တာပေါ့နော်အဲ့တော့စင်ညာတို့တူကျွန်းလေးတွေကိုသွားရအောင ကျန်ရတော့ဒီခုနကတော့ကမ်းခြေရနေပြီးတော့နိုင်ဝက်လောက်စီးလာတဲ့အချိန်မှာတော့ဒီ Southern Island ဆိုတော့ဒီ Southern ကျွန်းကိုရောက်လာတယ်ဒီကျွန်းကဒီ Albania မှာဒုတိယအကြီးဆုံးကျွန်းလို့လည်းပြောကြတယ်ဒီကျွန်းကထူးခြားအံ့ဖွယ်ရာလေးနဲ့ရှိနေတာဘာလို့လဲဆိုတော့ဒီပေါ်မှာမသုံးတော့တဲ့စစ်တပ်အဟောင်းကြီးရှိရယ်ဒီစစ်တပ်အဟောင်းကြီးပြအပေါ်မှာဘန်ကာတွေရောဒီစစ်တပ်ရေယာမှာသုံးတဲ့ဒီပစ္စည်းတွေအဲ့လိုဘုံးခိုခြင်းတွေအဲ့လိုဟာတွေအများကြီးရှိတယ်လို့ပြောရယ်ဒီဟာကိုအရင်တုန်းကအီတလီကပိုင်တာအဲ့ဒါကိုဒီဒုတိယကမ္ဘာစစ်နောက်ပိုင်းကျတော့မှ Albania ပိုင်သွားတာပြီးတော့အဲ့ဒီပေါ်မှာကျောင်းနေဒီရုပ်ရှင်ရုံတွေရောဒီမျိုးတိတိလေးပုံစံသူတို့ဖန်တီးထားပြီးတော့ဒီစစ်တပ်ကပဲသုံးတဲ့နေရာလေးပေါ့နော်ဒါပေမဲ့ပြည်သူတွေကိုကြာ2005နောက်ပိုင်းမှာပဲဒီပေါ်ပေးတက်တာမေလ1ရက်နေ့ဆိုလို့ရှိရင်ဒီကျုံးပေါ်ကိုစပြီးတော့ပေးတက်တယ်ပြောရတယ်ဒါပေမဲ့ဒီနှစ်မှာတော့သူတို့မေ15ရက်နေ့နောက်ပိုင်းမှာပဲကျုံးပေါ်ကိုလေးလာဖို့အတွက်ပေးတက်မှာလို့ပြောရတော့စင်ပြားတွေကတော့တက်လို့မရလိုက်တော့ဘူး common solution ရှိရင်ဒီ Southern Island ပိတ်ထားတဲ့အချိန်တွေမှာဆိုလို့ရှိရင်ကျွန်းပေါ်တက်ဖို့မပြောနဲ့ကျွန်းသားကိုလုံးဝကတ်လို့မရအခုကကျွန်းပေါ်မှာစစ်သား2ယောက်ရှိနေတယ်။စစ်သား2ယောက်ကလမ်းပြီးတော့ဒီ Senior Speedboat ပေါ်နဲ့လည်းစကားလမ်းပြောလိုက်ပြီးတော့ဒီကျွန်းပေးနာလေးထိလာပြီးတော့ကတ်ပြီးတော့တက်ဖို့ရိုက်လို့ရရပေါ့နော်။အဲ့80ဝင်လို့ရရလို့ပြောလိုက်တော့ Senior ရဲ့ဒီနာဒီဝင်းကျင်လေးထိဝင်ပြီးတော့တက်ဖို့လေးပါလေးခဲ့လိုက်တာပေါ့နော်။ခုစင်ဒီအရောရောက်နေတဲ့နေရာက Haji Ali ဆိုတဲ့ခုလေးခုနကတော့ငါဆက်ဆန်းကျွန်းကနေပြီးတော့တိတ်မကြောက်15မိနစ်လောက်ပဲမောင်းလိုက်တာနဲ့ရောက်လာတာဒီနေရာမှာရေကအတော်လေးပြားရယ်ပိုင်ကူလေးတဲ့ဟိုဒီကြောက်ဆောင်လေးကြားထဲကနေပြီးတော့ခြေလေးကဝင်လာတာပေါ့နော်ဒီမှာခဏလူရစတဲ့ချပြီးတော့ရေကူးတာတို့နောက်ပြီးတော့အနားတာတို့ခဏလုံးလို့ရတယ်ဒါပေမဲ့မိနစ်20လောက်ပဲအချိန်ပေးရဒီကူက Haji Ali ဆိုတဲ့ပင်နယ်သမားတယောက်ရဲ့နာမည်ကိုယူပြီးတော့ပေးထားလွန်ခဲ့တဲ့နှစ်ပေါင်း1500လောက်ကရှိခဲ့တဲ့ဒီလူကအဲ့ဒီဟိုးသူများတွေဆရာနေပြီးတော့ပစ္စည်းတွေပါတယ်ခိုးတိတ်ရောမကောင်းဘူးပေါ့နော်ဒီလူကအားပြီးလို့ရှင်ဒီမှာသူပစ္စည်းတွေလာချပြီးတော့ဒီရဲ့အတွင်းဘက်ထဲမှာအဲ့ထဲကိုတွားလို့ရတဲ့နေရာရှိရဲ့အဲ့ထဲကိုသူတွားပြီးသူပစ္စည်းတွေချပြီးတော့နေခဲ့ပြီပေါ့နော်ဒီကလည်းဒီမှာပြာနေတာပဲစင်ကြားတော့ဟိုတစ်ခေါက်မွန်တီနီဘရိုမှာတွားခဲ့တဲ့ Blue Cave လို့ပဲသူကနေပြောက်ထိုးလိုက်တဲ့အချိန်မှာဒီခြေရလည်းပြားတယ်အပေါ်ကဂူတဲ့ဆိုတော့တော်လေးမိုက်တယ်ဒီထဲမှာစင်ကြရတော့ခဏနေကြလို့ရှိရင်ခြေစင်ကူးမယ်ဆိုပြီးစဉ်းစားထားတယ်ခြေကနည်းနည်းလေးတော့အေးရဲဒါပေမဲ့အမြင့် temperature 20လောက်ရှိရဲဆိုတော့ဆိုကူးနိုင်မယ်ထင်တာပဲခြေနည်းနည်းတော့အေးရဲဒါပေမဲ့နည်းနည်းတော့ကြောက်နေစဉ်းရင်မယ်ထင်တာပဲပြောရအောင်မယ်လူတားဆိုဒိုင်ဗင်အထိုးကောင်းလိုက်တာ GoPro ဒီနောက်မှာတက်ထား GoPro ကပလစ်ဆိုအောက်ကိုပြုတ်ကျသွားတယ်ပြီးတော့ရှာမတွေ့တော့ဘူးအဲအောက်ကိုကလှမ်းကြည့်လိုက်လို့ရှိရင်မြင်ရတယ်လို့မမြင်ရတယ်လို့တော့ရှိရဲဒါပေမဲ့တကယ်တမ်းအောက်မှာ10မီတာ15မီတာလောက်နဲ့တက်ထင်တယ်စင်ဒီယာကတော့ခြေကောက်ကောက်မကူးတက်လို့မသိဘူးစင်ဒီယာကတော့ခုနကတော့ငါကူးတော့ငါဆိုအနောက်နာလေးမှာပဲစင်းပြီးနေနေရတာကင်နာရတာအဲ့တော့စင်ဒီယာလည်းမရှာနိုင်သူလည်းမရှာနိုင်သူကတော့ဟိုမှာပျောက်ချပလိုက်တယ်ဘေးနားကလူတွေလည်းဝိုင်းတော့ဆင်းရှာပေးနေရဲဒါပေမဲ့
คลิปกันนี่พี่ย่อ15นาทีแล้วเสร็จพี่ย่อได้สมองไล่ตาดีชอนบาเซ่โซเรดีบีชโกยောက်ลาเดดีบีชก็ชื่อยังเซ็งจาพี่ย่อชื่อยังกูโลกองเนบีชโลပြောจาเดဒီมาก็ตูเนด้วยหาเดซาตอกสายเลยชื่อซาตอกสายก็တော့ดีออฟซีซั่นဖြစ်နေရဲ့ခါကြတော့မဖွင့်ဘူးအဲ့တော့ကိုကတကိုဒီလိုမျိုးလန့်ချ်ဘောက်စ်တယ်လာတယ်စင်ဒီယာတို့ကတော့ဒီ free sandwich ကဒီထိုးထဲမှာပါပြီးသားဆိုတော့ free sandwich စားရမှာပေါ့နော်ပြီးတော့ဒီမှာခြေခဲပုံးနဲ့တို့ကတခါတယ်တယ်လာပေးရဲ့အဲ့တော့ဒီမှာကိုကကိုစတဲ့ချပြီးတော့ထိုင်စားရုံပဲဒီမှာဒီ tea လေးရှိရဲ့အများသောအဖြစ်ဒီ Albania မှာဒီ beach တွေကဒီစားတော့ဆိုင်တွေကနေပြီးတော့ဒီအရှေ့ယာ beach area ကိုယူလိုက်ပြီးတော့ဒီ sand bed တွေနောက်ပြီးတော့ဒီလိုမျိုး tea တွေတို့ကချလာကြတာအဲ့ဒါကိုတို့ကပြန်ပြီးတော့ block block ဆိုပြီးတော့တို့ကရောင်းတာပေါ့နော်အခုကတော့ဒီမှာဒီ bar နဲ့ restaurant ကပိတ်နေရဲ့အဲ့တော့ကြောင့်ဒီ tea ရတော့ရှိရဲ့ sand bed ကတော့မရှိဘူးအဲ့ကိုကတော့ကိုဖြာတော့ဘာလို့ယူလာပြီးတော့ဒီမှာခင်းပြီးတော့ပတ်စံပဲပေးကြမလို့ပဲနဲ့ထိုင်ပြီးတော့စားလို့ရပါပေါ့နော်ပေါ်ရလန့်ချ်ဘောက်ဆဲမှာပါရပါလေကြည့်လိုက်အောင်မယ်လန့်ချ်ဘောက်ကသူတို့ဆန်ဒွိချ်တော့လုပ်လာပေးရပြောရဲအဲ့တော့အရင်ဆုံးကပြောသေးလေးထွက်လာတယ်အော်ဒီထဲမှာဆန်ဒွိချ်က၄ခုလုပ်လာပေးရပြောရဲအဲ့တော့အထဲမှာဆန်ဒွိချ်၄ပေါ့နော်စင်ကြရစတော့ကရေခဲပုံးမပါလာဘူးပစ္စည်းရတယ်လားတော့ကအဲ့တော့ဟဲ့ရေခဲပုံးကြံခဲ့ပြီပေါ့နော်အထဲမှာရေတို့တောက်ဆရာတို့ပါလာတော့အဲ့တော့တက်ဆိုင်အောင်မယ်ပေါ့နော်သူတို့ခေမထွက်သေးလို့ဆိုလို့ရှင်ယူမယ်ဆိုပြီးတော့တက်ဆမယ်လုံတုံးပဲရှိသေးတယ်လူတယောက်လွတ်လိုက်တယ်အဲ့လူတယောက်ကပြောရဲမားရဲ့သူတို့ boss ကလွတ်လိုက်တာတဲ့စင်ကြရရေခဲပုံးကြံခဲ့လို့ရဲ့အဲ့တော့ရေခဲပုံးလည်းပါလာပြီဒီနေရာတော်တော်လေးထိုင်လို့တော့ကောင်းတယ်ပြီးတော့ဒီနေရာတော်တော်လေးတာယာတယ် ठी ရေနဲ့ပြင်တော့ပြီးတော့အရှိမယူကလည်းအရန်လှတယ်ရေကလည်းစိမ့်ပြနေရောကောင်မလေးဆိုလို့ရှိရင်လည်းဘီကနီလေးတွေနဲ့လူလည်းအရန်မများတော့အဓိကကတော့အခုကຫນွေရည်လုံးလုံးမရောက်သေးတော့လူအရန်မများသေးရလဲပါတယ်အဲ့တော့တော်တော်လေးထိုင်ချစ်လို့ကောင်းတယ်အဲ့တော့စင်ညာတို့ဒီမှာလန်စားမယ်ပြီးရင်ပုံလေးပါလေးရိုက်မယ်ပြီးတော့ drone လေးပါလေးလွှတ်ကြည့်မယ်အဲ့တော့ခဏအားယူလိုက်ပါအောင်မယ်အဲ့တော့အော်တာပိုင်ဟမ်ပိုင်ချစ်ပိုင်ဆန်ဒွိချ်ပိုင်စင်ညာထိုင်လိုက်တာ၃ပြောင်လုံးဆန်ဒွိချ်ထုတ်ထိုင်လိုက်တာအင်္ဂလန်မှာ၃ပြောင်လုံးဆန်ဒွိချ်ရှင်များတာကိုစင်ညာတို့ဘယ်ချိန်ပြန်ရမလဲမေးကြည့်လိုက်တော့ဘာလဲနင်တို့က private ထိုးပဲလေအေးဆေးနေရနင်တို့ပြန်ကျင်တဲ့ချိန်မှာငါတို့ tax လိုက်တဲ့ကျက်တလောက်နေပေါ့နော်တော်တော်မိုက်တယ်ကိုကပဲ private ထိုးနေမလားဘူးလို့လားမသိဘူးဒါပေမဲ့ဒီဟာလေးကတော့တော်တော်လေးစိတ်ချမ်းသာစရာကောင်းတယ် flexible အရင်ဖြစ်တယ်ကိုလည်းသူများကိုစောက်ပြမလို့ဘူးအဲ့တော့နောက်လဲ private ထိုးလေးနဲ့ရမ်းသွားစင်ဝိုင်းတနင်္လာခုနေ့လေစားလဲစားပြီးပြီဓမ္မနေပါလဲရိုက်ပြီးပြီခဏလဲနားပြီးပြီဆိုတော့အခု snorkeling လုပ်မယ်ဆိုပြီးတော့ရေထဲပြန်ဆင်းလာတယ်ဒီမှာသူတို့ပေးထားတဲ့ snorkeling gear ပေါ့နော်ဇနီးကတော့တစ်ခါမှမလုပ်ဘူးဆိုတော့စမ်းကြည့်ရမှာပဲဒီကန်းကြေးလေးကတော်တော်လေးကိုရေကြည့်ရဲအောက်ကငားလေးသွားနေရလေးရောက်မြင်ရတယ်ဒါပေမဲ့တခုရှိရသွားကြောက်စရစ်ခဲကန်းကြေးဆိုတော့ထုံးစံတိုင်းပဲခြေထောက်နည်းနည်းစူးရဲအဲ့တော့ဇနီးတော့မှခုဖနှုတ်ဝတ်ထားရတယ်အဲ့တော့ဖနှတ်လေးနဲ့လမ်းလျှောက်နေရပါတော့ဒီကနေနည်းနည်းဆက်ကြော်သွားလို့ရှိရင်ဟိုဘက်ထဲမှာဒီနေ့လေဒီကြောက်စရစ်ခဲတွေကြော်သွားပြီးတော့တန်တာကြောက်တန်းလိုမျိုးခါလေးရအောင်မမြင်ရလေခုနကဆိုတာဆိုတော့ပြောရဲစင်ဒီကတော့ခဏနေမှဒါနဲ့ငုတ်ကြည့်ပြီးတော့ဘိုဘူနဲ့တစ်ချက်ကြည့်လိုက်အောင်မယ်snorkeling လုပ်တာလေငါတသေးလေးတွေရောငါအကြီးရောကိုလာလို့ရှိတော့တို့ရထွက်ပြေးသွားဟိုတော့ဒါပဲအဲ့လိုအောင်းကုန်းလိုက်တော့ကအထင်းကငါးရီရှိမှန်းသိရဟုတ်တယ်အထင်းကအစားကအရင်ရင်ချဲရဲ့ချင်းညာဒါပဲအထင်းရောက်အော်တော့ရေတို့တော်တော်ကောင်းပါတယ်ဟုတ်တယ်ဟုတ်တယ် It's breaking it's aching for you My love is new and it's bright and cool I love you baby with everything about me it's so coolWhy you take me up, baby, baby, take me up?
ခုစင်ညာတို့လှေပေါ်ပြန်ရောက်လာပြီအဲညနေလေးဆောင်ပြီးဆိုလှေသမားနဲ့ပြန်ပြီးတော့စင်ညာတို့လည်း Valora မြို့ထဲကိုပြန်တော့မယ်ပေါ့နော်အဲ့တော့ snorkeling ကလည်းတော်တော်လေးတွေ့ကြုံကောင်းလေးဖြစ်သွားတယ်တခါမှလည်းမလုပ်ဘူးပဲမဲ့ရေကလည်းအရန်ကြည့်ပြီးရမ်းတန်တယ်အမှိုက်လည်းလုံးဝမရှိဘူးဆိုတော့တော်တော်လေးလုံးပျော်ပဲပေါ့နော်အဲ့တော့ဒီနေ့ကဒီ private tour နဲ့တင်စင်ဒီယာကတော့ဒီနေ့လေးကအရန်ကိုအမှတ်ရဖြစ်သွားပြီလို့ထင်တယ်အဲ့တော့မနေ့ကကြာမှစင်ဒီယာကိုပြန်ဆောင်ကြပါမယ် Oh my god တရားပြီတရားပြီဒီမှာစင်ဒီယာတို့နောက်ထပ်လူတစ်ယောက်ကရောက်လာတယ်နောက်တစ်ယောက်ကအဲ့လိုမျိုးရေးရမ်းပူတက်တယ်ပေါ့နော်သူတို့ရဲ့တော်တော်လေး expert ဖြစ်တယ်ပေါ့ dive လုပ်ပေးမယ်ဆိုပြီးတော့အရှေ့ကလူတွေလည်း dive လုပ်ကြမှာအောင်မြင်ဘူးဆိုတော့မရလာဘူးထင်တာဒါပေမဲ့တကယ်တမ်းရသွားတယ်သူ dive လုပ်လာတာတကယ်10 second တော့မကြောက်ဘူး plus social တွေ့ရအပြီးတော့မပြန်ကြည့်လိုက်တော့သူကမနေ့တော့ကစင်ဒီယာတို့တွေ့ခဲ့တယ်ဒီ tour ရဲ့ owner ဖြစ်နေတယ် private tour သွားတာတမျိုးတော့ကောင်းတယ်နော်မဲ့ GoPro တော့ပြန်ရလိုက်တယ်တော်သေးတယ် I wanna save you, I don't wanna do you I want you for me, I don't wanna lose you Sad and lonely, lonely Laura နေပြီးတော့ Saranda ကိုကားမောင်းပြီးတော့မယ်ဆိုရင်တော့ဒီကန်ရုံးနဲ့တစ်ယောက်ကပတ်မောင်းတဲ့လမ်းလေးကသွားဖို့ကြံပေးခြင်းနဲ့ဇောဇေရောစင်ညာတို့ Saranda ရောမပြတ်ဆုံးကြမယ်နော်